အားလုံးမင်္ဂလာပါ Study English and Korean Language Channel ကနေကြိုဆိုပါရစေကျွန်တော်နာမည်ကတော့အောင်ခိုင်းမြင့်ပါကျွန်တော်ဒီ channel ကနေအင်္ဂလိပ်ဘာသာတကားကိုလေ့လာနေတဲ့မိတ်ဆွေတွေအတွက်ရောကိုရီးယားဘာသာတကားကိုလေ့လာနေတဲ့မိတ်ဆွေတွေအတွက်ရောစိတ်ဝင်စားတဲ့အကောင်းတဲ့သင်ခန်းစာတွေကိုမျှဝေပေးမှဖြစ်ပါတယ်ဒီနေ့တော့ကိုရီးယားဘာသာတကားကိုလေ့လာနေတဲ့မိတ်ဆွေတွေအတွက်စိတ်ဝင်စားကြအကောင်းတဲ့သင်ခန်းစာတွေကိုမျှဝေမှဖြစ်ပါတယ်ကဲစလိုက်ကြရအောင် Let's goသင်္ကန်းသားလေးမစတင်မီဒီဗီဒီယိုရဲ့အောက်ကအနီရောင်စလုံးလေးနဲ့ရေးထားတဲ့ Subscribe ဆိုတဲ့စလုံးလေးကိုအရင်နှိပ်ပေးကြပါအောင်ပြီးတော့ဒီဗီဒီယိုလေးကိုကြိုက်နှစ်သက်သက်ဆိုရင်လက်မှတ်ပုံလေးကိုလည်းနှိပ်ပေးကြပါအောင်အကြံပေးချင်တာပဲဖြစ်ဖြစ်မေးမြန်းချင်တာပဲဖြစ်ဖြစ် comment box မှာရေးခဲ့နိုင်ပါတယ်ဒီနေ့တော့ကိုရီးယားဘာသာစကားနဲ့ပတ်သက်ပြီးတော့သင်္ကန်းသား၃မျိုးထိမျှပေးမှာဖြစ်ပါတယ်အဲ့ဒါကြောင့်မို့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးဖို့မျှတရခံချင်ပါတယ်ပထမဆုံးသင်္ကန်းသားကတော့ဆာမာဟာဒာနဲ့ဂျုကတာတို့ရဲ့ကွဲပြားခြားနိုင်မှုဖြစ်ပါတယ်နှစ်ခုစလုံးကိုတည်တည်လို့အတိတ်ပဲနိုင်ပါတယ်ဂျုကတာကိုတော့တာမာချင်းနေဒီမှာသုံးပြီးတော့ဆာမာဟာဒာကိုတော့ယဉ်ကျေးတဲ့ချင်းနေမှာသုံးပါတယ်ဥပမာတီဗီတွေဘာတွေမှာကားတိုက်မှုဖြစ်ပြီးတော့တည်ဆုံတဲ့လူကြီးကိုဖော်ပြမယ်ဆိုရင်နေမြောင်ဆာမန်ဒါဆောင်မြောင်ဆာမန်ဆိုပြီးတော့တွေ့နိုင်ပါတယ်ဂျုကတာကိုတော့တာမာချင်းနေဒီမှာသုံးနိုင်ပါတယ်ဥပမာကိုကဂိမ်းဆော်ရင်ဂိမ်းနဲ့ကိုရဲ့လူကတည်သွားရဲ့ဆိုရင်ဟဲခရိုက်တာဂျူကော့ဆိုဆိုပြောပြောနိုင်ပါတယ်โอเคဒုတိယသင်္ကန်းသားကတော့ဒုမဟုတ်ကိုကိုရီးယားလိုအမျိုးမျိုးပြောပြပေးသွားမှာဖြစ်ပါတယ်ပထမဆုံးစကားလုံးကတော့ဟိုကွန်ပဲဖြစ်ပါတယ်ဟိုကွန်ဆိုတာကတော့တရုတ်ဘာသာစကားအနေဆင်းသက်လာတဲ့စကားလုံးဖြစ်ပါတယ်ကိုရီးယားမှာတော့တရုတ်ဘာသာစကားအနေဆင်းသက်လာတဲ့စကားလုံးရဲ့ကိုရီးယားရဲ့မူရင်းစကားလုံးရဲ့ဆိုပြီးတော့နှစ်မျိုးရှိပါတယ်အများအားဖြင့်တော့တရုတ်ဘာသာစကားအနေဆင်းသက်လာတဲ့စကားလုံးတွေကိုရင်ကျေးတဲ့စကားလုံးရင်ကျေးတဲ့အတုံးအုံးဖြစ်သတ်မှတ်ပြီးတော့ကိုရီးယားရဲ့မူရင်းစကားလုံးတွေကိုတော့တာမန်အသုံးလုံးဖြစ်သတ်မှတ်ကြပါတယ်။ဟိုကွန်ကလည်းတရုတ်ဘာသာစကားနဲ့ဆင်းသက်လာတဲ့စကားလုံးအသုံးလုံးဖြစ်လို့မို့ယဉ်ကျေးတဲ့စကားအသုံးလုံးပဲဖြစ်ပါတယ်။တွန်းနှင်းကိုလည်းယဉ်ကျေးတဲ့နေရာမှာသုံးနိုင်ပါတယ်။ဥမာစာကြောင်းနဲ့ပြောရမယ်ဆိုရင် Talk to me in Korea ရဲ့ sonin Hangul Gorin Jolyo Hake Hokun Muliolo Beosu Isimita Talk to me in Korea ရဲ့ sonin Hangul Gorin Jolyo Hakeတုန်မူလီယိုလိုဘယ်ဆူအစ်စမီတာတော်တူမီကိုရီးယားမှာတော့ကိုရီးယားဘာသာစကားကိုဇင်းလုံးတက်တာဖြင့်သုံးမဟုတ်အခမဲ့လေ့လာနိုင်ပါတယ်သုံးမဟုတ်ကိုတာမန်စကားသုံးလုံးနဲ့ပြောမယ်ဆိုရင်အာနီမြဆိုပြီးပြောနိုင်ပါတယ်အာနီမြဆိုတာကတော့အာနီတာနဲ့မြန်းနဲ့ပေါင်းထားတဲ့စကားလုံးသုံးလုံးပဲဖြစ်ပါတယ်ဥမာစကားနဲ့ပြောမယ်ဆိုရင် Onin Chicken Aninyam Pizza Mogo Shifo yoဒီနေ့ကြက်ကြောသုံးမဟုတ်ပီတာစားခြင်းနဲ့ဒီနေရာမှာလဲဟိုကွန်းနဲ့တုံနှုံးကိုသုံးနိုင်ပေမဲ့သူနဲ့ပြတ်တုံတဲ့စကလုံးတွေကရင်ကျေးတဲ့အသုံးလုံးတွေမဟုတ်လို့မို့ထူးဆန်းတယ်လို့ဖြစ်နေပါလိမ့်မယ်သုံးမဟုတ်ကိုနောက်ထပ်တာမန်စကားသုံးလုံးနဲ့ပြောမှဆိုရင်အီနာနဲ့နာနဲ့ပြောလို့ရပါတယ်အီနာကိုတော့ရှေ့ကစကလုံးကအသက်ပါရင်အီနာကိုသုံးရမှာဖြစ်ပြီးတော့ရှေ့ကစကလုံးကအသက်ပါရင်နာကိုသုံးမှာဖြစ်ပါတယ်ဥမာစာကြောင်းနဲ့ပြောမှဆိုရင်အိုနင်ချစ်ကင်းအင်နာပီဇာမဟုတ်ရှိဖေရောဒီနေ့စက်သားသုံးမဟုတ်ပီဇာစားခြင်းနဲ့အနှစ်ချုပ်နေနဲ့ပြောရမယ်ဆိုရင်ဟိုကွန်းနဲ့တုန်နှင်းကိုရင်ကျေးတဲ့စကားအသုံးအနှုန်းတွေမှာသုံးအောင်မဖြစ်ပြီးတော့အာနီမြန်အင်နာနာကိုတော့တာမချင်းနေမှာပြောရမှာဖြစ်ပါတယ်နောက်ဆုံးနေနဲ့တတိယမြောက်သင်္ကန်းစာကတော့ဂျဲဆာဟာတာနဲ့ဂီးတဲ့ဟာတာတို့ရဲ့ကွဲပြားခြားနိုင်မှုပဲဖြစ်ပါတယ်နှစ်ခုစလုံးကိုတော့ခါမှညှော်မှထားတာလို့အဓိပ္ပာယ်ပြနိုင်ပါတယ်ရဲဆန်ဟာတာကတော့ကိန်းကနားနေကိုခမောင်းညမထတာဖြစ်ပါတယ်။ဥမာစာကြောင်းနဲ့ပြောရမယ်ဆိုရင်အိုနင်းမြောင်မြောင်ကြီးအိုကော်ရာကိုရဲဆန်အဆဲရောဒီနေ့ဘယ်နှယောက်လာမယ်လို့ညမထတာလဲ။ဂီတဲ့ဟာတာကတော့ခစားမှုကိုပို့ပြီးတော့ညမထတယ်လို့အဓိပ္ပာယ်တင်နိုင်ပါတယ်။ဥပမာကိုကကိုယ့်တင်ငယ်ချင်းကိုအင်ခုပ်ပြီးမလို့ကြည့်တဲ့အခါမှာကိုယ့်ရဲ့လက်ရောင်ကိုသိပ်ကောင်းတယ်လို့ညမမထပါနဲ့လို့ပြောချင်တဲ့အခါမှာဂီတဲ့ဟာတာကိုသုံးနိုင်ပါတယ်။ဥမာစာကြောင်းနဲ့ပြောရမယ်ဆိုရင်နော်မူဂီရဲဟာကြီးမာဆေယောငါရဲ့လက်ရောက်ကိုအရန်ကောင်းတယ်လို့ညမမထားပါနဲ့လို့ပြောနိုင်ပါတယ်ဒီတစ်ပတ်မိတ်ဆွေတို့ကိုမျှဝေပေးခြင်းနဲ့သင်ခန်းစာကတော့ဒီလောက်ပါပဲနောက်တစ်ပတ်လဲဒီချက်ကောင်းတဲ့သင်ခန်းစာလေးတွေကိုမျှဝေပေးမှဖြစ်လို့ကျွန်တော် channel ကို subscribe လုပ်ထားဖို့မမေ့ပါနဲ့ subscribe နှိပ်ပြီးတော့ subscribe ပေးကလမ်းလေးကိုနှိပ်ထားခြင်းအပြင်ကျွန်တော်တင်လိုက်တဲ့ဗီဒီယိုတွေကမိတ်ဆွေတို့ရဲ့ဖုန်းမှာအလန်းပေါ်လာမှဖြစ်ပါတယ်ကျွန်တော်တို့ video creator တွေတော်တော် subscribe လုပ်တဲ့လူတွေများများရမှ
ကျွန်တော်တို့ YouTube ကနေဝင်ခွင့်ရရှိနိုင်မှာဖြစ်ပါတယ် YouTube ကနေဝင်ခွင့်ရရှိပြီးတော့ဒီရက်ပိုကောင်းတဲ့ဗီဒီယိုလေးတွေကိုဖန်တီးနိုင်မှာဖြစ်ပါတယ်အဲ့ဒါကြောင့်မို့ Subscribe လုပ်ဖို့လုံးဝမမေ့ပါနဲ့ So တောင်းကြည့်ပဲရောတတ